န်းစားချက်ကလည်းအခုရည်လေပြုံးနေလေခန်းစားအသေးလေးရထွက်တာအေးကျူစုံမှုကလှက်လှက်လဲလဲကြီးကိုဝန်တာအားရရန်ကိုအားရတာပဲပြောစရာကြီးရန်ကိုတကယ်ကြည်နူးပါတယ်တကယ်ဝန်တာပါဘူးဝန်တာဖို့ဟိုကျေးဇူးလက်တင်နေပုံလဲယူတယ်ကွာပုံလဲယူတယ်ဟုတ်တယ်နော်ရန်ပြောပါတယ်အန်ကဲဂီတာခီးမှလည်းအဲ့လိုအနေထားမျိုးလေးတွေနောက်ပိုင်းမှာသွားလာတာမရှိဘူးဒီဟင်းသားမျိုးတော့ဒီဟင်းသားမျိုးမှနေတဲ့မောင်ဖြူမြအောင်နော်ဒီမှာအဲ့တော့စီဇန်3ရဲ့ဝင်နာလေးပေါ့နော်ဖြူမြအောင်ရဲ့မျိုးလေးပေါ့မျိုးလေးပေါ့သူ့ကိုဂုံပြူတဲ့အနေနဲ့အန်ကဲကိုဖိတ်ချပြီးတော့မှအန်ကဲတီဂီတာလေးတွေနဲ့မျိုးလူစုပြည်တော်အေယာဝီတိုင်းတိုင်းလုံးကိုတချင်းနေအန်ကဲအခံဖို့လာတာပဲလေအဲ့တော့ဟင်းသားမျိုးသားလေးမောင်ဖြူမြအောင်ကို Idol 3 Season 3မှာဝင်နာဖြစ်ဖို့အတွက်အန်ကဲတို့နှစ်ယောက်ကနေပြီးတော့မှရင်းတဲ့အသေးသေးကနေတကယ်စစ်စစ်မှန်မှန်ကူညီအင်္ဂရုပကတန်ထန်သမီးအမှန်ကန့်ဖြစ်အောင်လုပ်ရတာပေါ့လေလုပ်ပြခဲ့တာပေါ့ကွလုပ်ပြခဲ့တယ်ဆိုတော့ဟင်္သာမျိုးမိဘများအားလုံးနဲ့တကွာဟီယာဝရီတိုင်းတစ်ခုလုံးကလည်းအင်္ဂရုနှစ်ယောက်ပေါ်မှာဟိုချစ်ကင်ကျေးဇူးတင်မြစ်တာထားပြီးတော့မှဒီကနေ့တောင်းတဖြတ်ဖြတ်တအားကြိုးစို့ပေးကြတယ်လေမြို့လူလူကပြောတဲ့နေရာမှာလဲအင်္ဂကြီးကျေးဇူးတင်လိုက်တာအင်္ဂကြီးကျေးဇူးတင်လိုက်တာဒါပဲသူတို့ကျေးဇူးတင်နေဆိုတာဘာလို့ကျေးဇူးတင်လဲဆိုတာအင်္ဂရုနှစ်ယောက်ကတိတာပေါ့ရိမ့်မိတာပေါ့เนาะအဲ့ဒီအတွက်အမြဲတမ်းဝမ်းသာကိုယူပါလေကွာကလေးငယ်လေးတွေကောကလေးဟဲ့လားကလေးအလက်ကလေးတွေကောတကြီးတွေရောတကြီးရွယ်ဟိုဖွားရွယ်ကိုကိုကိုရဲ့အဖွားရွယ်အမေရွယ်တီချစ်သူမိဘတွေရပါအန်ကယ်တွေ့နေအန်ကယ်ကလားသူတို့ကသူတို့ကကပြီးတော့ဂျိုးတာလူကြီးတွေရောလူကြီးတွေရောတခါတည်းအသက်ငယ်သွားပုံရတယ်လက်ဆောင်တွေရောအများကြီးပဲပြည်တာဟာဟုတ်တက်တက်လာလေသူတို့မြစ်တာဗောသူတို့တရားဓမ္မစာအုပ်တွေပေးတယ်တရားဓမ္မစာအုပ်တွေလည်းပေးတယ်ပန်းတွေအများကြီးပေးတယ်ပန်းတွေလည်းပေးတယ်ပေးတယ်စားတောက်တွေလည်းပါတယ်ရပုံတော်တွေပေးတယ်ရပုံတော်တွေအစုံပဲအားလုံးဝမ်းသာကျေးဇူးတင်ပါတယ်သာဓုသာဓုတို့လည်းခေါ်အပ်ပါတယ်အေယာဝရီတိုင်းကတော့ကျမစင်တာဗမာပြည်မှာလေဟိုတကယ်ကိုတာရကဟိုတင်ရမလောက်အောင်စီးလုံးကြတာချစ်ကြတာတော့မတွေ့ဘူးတခြားတိုင်းတော့မတွေ့ဘူးဗောနော်ဒီဟာကပထမအောင်လေးပြန်လာတော့ကကြိုတယ်ပထမတစ်ခါပြန်လာတဲ့ကတစ်ခါဝင်တာဖြစ်တော့ပြန်လာတဲ့ကလည်းကြိုရာတွေကတောင်းတောင်းဖြတ်ဖြတ်တန်ပေါင်းများစွာအလိုကြီးလေးမိုးရွာအဲ့လိုအဲ့လိုကြိုရာကိုတစ်ခါမှမမြင်ဘူးသမရလာတာတောင်အဲ့လိုမဖြစ်ဘူးတော့စုပြောင်းပြန်လာတော့အဲ့လိုမကြိုဘူးလေအဲ့လောက်တော့မများဘူးပေါ့နော်နည်းနည်းပါးပါးတော့ဒါကြီးကအဲ့လိုနေမောင်ဖြူမြအောင်ရဲ့မေတ္တာအရှိန်ဝန်ကြောင့်ဒီဟင်္သာမျိုးလူလူတွေမကဘူးအေယာဝတီတိုင်းတိုင်းလုံးကောပြီးတော့ဗမာတပီလုံးဗမာပြည်ဒီလုံးကောနိုင်ငံခြားမှာရောက်နေတဲ့ဗမာတွေအကုန်လုံးချင်းချင်းစီယုံညီညွတ်မှုလေးကတမျိုးလေးအဆင့်တက်လာတက်လာဒါဟာကောင်းတယ်ဂီတရဲ့စွမ်းဆောင်မှုသူ့ရဲ့ဂီတစွမ်းဆောင်မှုတကိုးလေးနဲ့အားလေးနဲ့သူ့အပေါ်မှာမေတ္တာအကုန်သက်ဝင်ပြီးတော့မှဒီပြည်လုံးရဲ့စီယုံမှုလေးကသူတို့ကိုယ်နိုင်ကသိမှသိမှာငါကတော့မြင်တယ်အဆင့်လေးတက်လာဒါဟာမင်းကဝမ်းသာစရာပဲတိုင်းပြည်တွေဒုတိယတစ်ခေါက်ပါပဲငငယ်တော့မှပဲတစ်ခါရောက်ခွာတော့မှမိပါအပီဂျီတော့อ่ะเนาะတစ်ခေါက်ကျမတော့ဒါ first time မှာရှင်းတစ်ခါမှမရောက်ဘူးတော့လေဟင်္သရာဟင်္သရာမွေးငါးစားရင်ဟင်္သရာအဲ့လိုပေါ့ဟိုဖျားတွေဒူးတင်ဆရာတော့ဖူးကျင်နေတော့ဟင်္သရာ surrounding လေးတွေကြည့်ကျင်နေပေါ့အဲ့လိုလေရေမြေလေးတွေကိုသဘောကျတာပေါ့เนาะလမ်းတစ်လျှောက်လဲလေစိတ်မိကြည့်ရတာအရန်ကိုကြည်နူးတာပဲလာခဲ့တာမျိုးဟောင်းကငငယ်တုန်းက LPG DY ခေါင်းဆောင်ဖြစ်ရောက်ဖူးခဲ့ပါတယ်ပြန်ပြီးတော့စဉ်းစားမိဒီမျိုးကမျိုးကံများဖြစ်ကြတဲ့အကော်ရီယံအုံကျော်ပါတယ်ဆန်ဒီယာဂိုချစ်ဆွေတို့ပါတယ်ဒေါ်မမအေးတို့ဒေါ်ယီယီတန်းတို့ပါတယ်အငငယ်တို့ DY ဘွဲ့နဲ့ပူးပေါင်းပြီးတော့မှတချင်းအမျိုးစုံကျော်ပြည့်ခဲ့ပါတယ်ကုသန်းလိုင်လည်းဒါတော့ဒုတိယခေါက်ပေါ့နော်ကုသန်းလိုင်ပါကုသန်းလိုင်လည်းပါတယ်လို့ထင်ပါတယ်အကြိုက်တွေ့ပါတယ်စီကျက်ကျတဲ့မြူစီကျက်လေးလည်းပါတယ်ပြေနာဒီဒီမြူပြီးအရောသားလိုပဲเนาะနောက်ဟင်းရည်လေးကဟိုမကျဲလွန်မပြစ်လွန်ပေါ့လေเนาะငားရဲ့ချိုတဲ့အရသာလေးတွေလည်းပြီးပြီးပြင်ရပါတယ်သူကအင်တန်ရှင်ရှင်နဲ့အရသာရှိပါတယ်ကွယ်
ีมีอะไรสักตัวติชาติเลยติชาพิจารณ์เลยตัวที่ตัวสาวต้องติจีมีอะไรตัวตัวติเลยติชาพิจารณ์เลยติเชื่อส่วนเรื่องบาปพิจารณ์สักน่าติดเลยชาเลยติดเลยอันนี้เราเป็นส่วนใจได้ด้วยส่วนกองจีดีบ่ดีเนาะที่มีว่าจังมามาเห็นแล้วมาเป็นเป็นส่วนจีดีคุณเลสาบาร์เลยก็เลยอาชูราไปเอ้มองผิวหน้าอ่องโง่อาเบจีมีจาเรนี่เห็นแล้วมีว่ามีบางอย่างที่ชิดตัวมีบางอย่างบ่เนาะพี่เรนเอาเอียบรีไดงอที่บีลงอที่ชิดตัวมีบางอย่างอาลงมองผิวผิวหน้าอ่องด้วยชิตุชาวล้านแม่กีดาคีพี่เรนเอาตัวเอบว่าคีซาซาใหญ่อาลงด้วยคุณเลฟเฟซบุ๊กกันนี่พี่เรามาจังกองยังกองนี่ปีนี่จะไปอันก็รู้มีอะไรไปถ้าหากมีดังกองอยู่วันใดจะไปที่คลีด้วยเลยชีตัวแม่คลีด้วยมีดังเท่ากูเก่าเนี่ยอาบิสการีพี่เด็กเสร็จแล้วพี่เราไปตู้กูกูเย่ยังไงตาเกลือตบท้าพี่เรามายิ้มีบ้างไหมกะตู้เอเชียเลยตีจ้าละโอ้แล้วเสร็จแล้วพี่เราตู้ฮงจีเอาตู้เตชีเอาตาดนาเย่ดีตู้ปูโมบิโรสามยานายเอาตุสองยอดดาวเลยคู่เรียกอะไรที่บีลงอะตีนี่ยี่นี่ยี่มีปีนี่ยาวเลยเนาะตัวเลยดาวอุซาเบย์บีโรเบตัวสองยอดบาร์กีดาเนมีมาเลยตัวกีดาสามยอดตัวเอกองเดียวพี่ตัวพี่ชินเนี่ยอาทิตย์ละก็ตัวมาพิจารณาเลยถ้าหากไม่ได้มุมยัดเดกีดาตัวเอกองดูเย่หรืออะไรพี่จงเนี่ยยี่ชินที่คู่เบช้าบาร์เลยแต่มุจิบาร์เลยเออตัวด้วยบอกว่าคีด้วยเสร็จแล้วบีโรมามิงลาบ้างเนี่ยพี่จงเนี่ยจางกองยางกองดีเท่าบ้างมีอาทรงพี่สิแม่จางกองยางกองดีเสร็จเลยพี่รู้ป่ะอาบีเท่ากูจะว่าลูกตัวเอกปริตามีอาโก้ใจโน้มมาเลยไหมอ่ะ